ဟုတ်တယ်နေကအောင်သင်ကြားပေးထားတယ် if statement swiss statement တွေကိုအသုံးပြုပြီးတော့ exercise program လေးတစ်ခုလုပ်ရအောင်အဲ့ဒီ exercise မှာကတော့each range စတွေပါမယ်အဲ့ range စကတော့၄ခုရှိမယ် 0 to 10 11 to 20 21 to 13 နဲ့ 30 and over ဆိုပြီးပါမယ်ဒီ program လေးကဘာလို့ပြရမှာလို့ဆိုရင်ဒီ program start run လာရင် user ကို enter you are is ဆိုပြီး တော့ထုတ်ပြရမယ်အဲ့ချိန်မှာ user က 27 လို့ရိုက်ပြီး27 is between 21 and 30 ဆိုတဲ့ message လေးကိုပေါ်ပြပေးရမှာပါတကယ်လို့ user က 27 နေရာမှာ 13 လို့ရိုက်လိုက်ရင် message ကပြောင်းသွားပြီး 13 is between 11 and 20 ဆိုပြီးတော့ပေါ်ပြရမှာပါဒီ program ကို if statement နဲ့တစ်ချိန် switch statement နဲ့တစ်ချိန် ရေးပြပါ နောက်တစ်ခုကတော့ example ကိုအရင်ပြောမယ် string variable လုံးချိန်ရတယ် variable name ကို color လို့ပေးလိုက်တယ်အဲ့ color ထဲမှာ tempo value black ဆိုပြီးတော့ထည့်လိုက်တယ် ပြီးရင် if နဲ့ ဆင်လိုက်တယ် color ရဲ့ color variable ရဲ့ tempo ဟာ dot equals တူညီသလား ဘယ် tempo နဲ့လဲ black ဆိုရင် tempo နဲ့တူညီတယ်ဆိုရင် do something here ဒီမှာတစ်ခု ကိုဖြစ်စေခြင်းနဲ့အလုပ်တစ်ခုကိုခိုင်းလိုက်ပါအဲ့ပုံစံကိုအသုံးပြုပြီးတော့ color ဒီ black နဲ့ညီရင် you must be a good ဆိုတဲ့ message ပြမယ် white နဲ့ညီရင် you are a very pure person red နဲ့ညီရင် you are fan and outgoing blue နဲ့ညီရင် you and a chelsea fan are you ဆိုပြီးတော့အဲ့ message လေးတွေကိုပေါ်ပြအောင်ပါအဲ့တော့ program ကို start run လိုက်ပြီဆိုရင် user ကိုဘာထုတ်ပြအောင်လဲဆိုတော့ choose a color black white red blue ဆိုပြမယ်အဲ့ချိန်မှာ user က black ဆိုပြီးရိုက်တယ်ရိုက်ပြီး under ခေါက်လိုက်ရင် you must be a good ဆိုပြီးပြရမယ်တကယ်လို့ white ရိုက်ပြီးတော့ under ခေါက်လိုက်ရင်ဒီဘက်မှာပေါ်ပြထားတဲ့အတိုင်း you are a very pure person အစရှိသဖြင့် color 4 မျိုးအတွက် သူတို့ရဲ့ message အသေးသေးကိုပေါ်ပြပေးရမှာပါဒီ program ကိုလဲ if statement switch statement နှစ်မျိုးလုံးနဲ့ရေးပေးပါ နောက်တစ်ခုကတော့ for loop exercise ဖြစ်တယ် for loop အတွက် ပရမဆုံး exercise ကတော့ for loop ကိုအသုံးပြုပြီး 1 ကနေ 10 အထိ pound လက်ကိုထုတ်ပြတဲ့ program လေးကိုရေးပါ now for loop အတွက်ကတော့ now program က run လိုက်ပြီဆိုရင် ဒါလေးအရင်ပြမယ် which time stable do you want အဲ့ချိန်မှာ user က 2 လို့ရိုက်လိုက်ရင် 2 1 times 2 equal to 2 times 2 equal 4 ကနေ 10 sin 2 equal 20 ထိပေါ်ပြပေးမယ်တကယ်လို့ which time stable do you want မှာ user က 2 နေရာမှာ 12 လို့ရိုက်လိုက်တယ်ဆိုရင် 1 times 12 equal 12 2 times 12 equal 24 ကနေ 10 sin 12 equal 120 ထိပေါ်ပြပေးမယ် program ကို exercise အနေနဲ့ပေးပါတယ် now for loop ကိုအသုံးပြုပြီးတော့ now exercise က 1 ကနေ 10 အတွင်းမှာရှိတယ် margin တွေကိုပဲပေါ်ထုတ်ပေးမယ် program လေးကို exercise ယူပါမှာပါ ဆက်လက်ပြီးတော့ java while loop ကိုရှင်းပြမယ် java while loop ရဲ့ structure ကိုအရင်လေ့လာမယ် while while နောက်မှာပါလာမယ်ဆိုတော့ ကို sit ချင်တဲ့ condition လာမယ် ပြီးရင် ကို ခိုင်းချင်တဲ့ load တွေကို ဒီနေရာမှာ code here ဆိုတဲ့ နေရာမှာ ရေးသားပေးရမယ် ဒါ while loop ရဲ့ structure ပါ သူ့ကို ဘယ်လို သုံးရလဲဆိုရင် for example အနေနဲ့ integer variable လုံးချင်ကြတယ် variable name ကို loop ပဲ လို့ပေးလိုက်တယ် tempo ကိုတော့ 0 assign လုပ်လိုက်တယ် ပြီးရင် while နဲ့ sit မယ် ဘလောက် ထိ sit မှာလဲဆိုရင် loop ရဲ့ tempo ဟာ less than 5 အောင် နေသည့် အထိ sit မယ် loop ရဲ့ blown နဲ့ sawin လာလဲဆိုတော့ 0 နဲ့ sawin လာမယ် 0 less than 5 ဒီ condition ကိုင်ရတဲ့ system တော့ error print လမ်း print test ကိုတစ်ချိန်ထုတ်ပေးလိုက်ပြီးရင် loop ဘယ်ကို 1 ပေါင်း လိုက်တော့ ဒီနေရာမှာ loop ရဲ့ 1 ဖြစ်မယ် 1 ဖြစ်ပြီးတော့ while loop တဲ့ကို ပြန်ဝင် လာမယ် 1 less than 5 condition ကိုင်တဲ့ print test နောက်တစ်ချိန်မှာ loop ဘယ်ဟာ 2 နောက်တစ်ချိန်မှာ 3 နောက်တစ်ချိန်မှာ 4 နောက်တစ်ချိန်မှာ 5 5 ဖြစ်သွားတဲ့အခါမှာ loop ပဲ 5 ဖြစ်သွားတဲ့အခါမှာ 5 less than 5 ဒီ condition မကိုင်းနေတော့တဲ့အတွက် while loop ဟာ stop ရပ်သွားမှာဖြစ်တယ်။ဒါကြောင့်ဒီ print test ကိုဘယ်နှချိန်ထုတ်ပေးမှာလဲဆိုတော့ 0 နဲ့ပတ်လာတဲ့အခါတစ်ချိန် 1 နဲ့တစ်ချိန် 2 နဲ့တစ်ချိန် 3 4 ဘယ်ချိန်မှာရပ်သွားမှာလဲဆိုတော့ 5 မှာရပ်သွားမှာပါ။ဒါက while loop ရဲ့ structure နဲ့အသုံးပြုပုံ။နောက်တစ်ခုက make sense ပေးမှာ do while loop
2 integer variable လုံး generate တယ် variable name ကို loop ပဲ သူ ထဲ ကို 0 tempo လေး assign လုပ်လိုက်တယ် ပြီးရင် do နဲ့ စလိုက်တယ် do ဆိုတော့ ခိုင်းလိုက်တာ ဘာ ခိုင်းလိုက်လဲ ဆိုတော့ system error print and print text ဆိုပြီးတော့ အရင် ထုတ် ခိုင်းလိုက်တယ် ထုတ်ပြီးမှ loop ပဲ tempo ကို 1 ပေါင်းလိုက်တယ် 0 ကနေ စလာတယ် ဒီနေရာမှာ loop ပဲဟာ 1 ဖြစ်သွားတယ် တစ် ဖြစ်ပြီးမှ သူ ဒီ ဘယ်တဲ့ ဝင်လာလဲ ဆိုတော့ while loop တဲ့ကို ဝင်လာတယ် ဝင်ပြီးရင် ဒီ condition လေး ကို set လိုက်တယ် 1 less than 5 kaila 1 ဒီ 1 အောင် ငယ်တဲ့အတွက် system error print လဲ print text နောက်တစ်ချိန် ပြမယ် ဒါကတော့ while loop နဲ့ do while loop ရဲ့ ကွာချက်ချက်ပါ do while loop မှာ အရင်ဆုံး ဘာလုပ်လဲ ဆိုရင် do ထဲမှာ ရှိတဲ့ statement ကို တစ်ချိန် လုပ်မယ် ပြီးမှ increment ပေါင်းပြီးတော့ while loop ထဲ ဝင်လာပြီးတော့ဒီ condition ကြီး မှန်နေတဲ့ရွေးလုပ်ပေးမှာဖြစ်တယ် ဒါဆို